Boy X apa ni? Lep. Oh. Boy X ada macam mana? Cuma ni sini pernah ni. Lep over. Lep over. Okay. Eh dah ni macam tu ni mau no? Di bawah tu cina tu. Betul mau ni ada ati. Sini sana tu ni pernah ada pi bawah no? Cina tu kopi. Tinggi malam, mule cawan ini mana ini silin dulu. Wei Yao, siapa yang apa cipaya? Hello, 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 hello. Siapa dia? Mereka minum apa saja? Minum. Ni apa? Ready. Ada minyak. Ada minyak. Minyak. Minyak kalah itu. Hello. Ubi anu terbaik. Nak kicau na tim terbaik apa ni? Ha? Eh, lain Shelly, komen ini apa lu ya, no? Lain ini mana ini, no? Tanah ini siapa? Kue pi, nak kue pi, nanti ni, no? Eh, lewa mah? Kau apa? Kau mana dah? Kau mana? Cuma kau lulu. แต่สามคู่เด็ดเจ๊จันเนี่ยจันเนี่ยประมาณที่เนี่ยวันอาทิตย์เดียวกันสู้ดูไปนัดเดินชิมีดาวไปเนี่ยเราไปเนี่ยนายอาชีพแกเป็นส่วนวันอาทิตย์ตัวเองนัดเดินชิมีดาวไปเนาะวันโอ้มาดูวันโอ้มาเนาะมาดูวันโอ้เนี่ยฮัลโหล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 
ဝေ3သိန်းချိမြင့်တာပါခင်ဗျအေးနော်ဒီလိုဝေ3သိန်းဘဒူနိုင်နိုင်ပါတဲ့နော်ကျွန်တော်ပတ်ရောက်ရင်ချစ်သူကိုစုပေါင်းဝေ5သိန်းပါတဲ့နော်ကျွန်တော်တို့ကြားပါလေခင်ဗျနော်မကတော့2ပါနော်ပေါ်ရဲစာပြတာတကယ်ဘုရားမင်းပါတော့တကယ်တိကျတင်ရလုံးပါတော့နော်မကတော့2ပါနော်2ပါဟိုဘက်တိုင်းပုံကိုကြည့်ရတယ်မဟုတ်ပါတော့တွေ့ရဘူး2 1 2 sabe ချိန်ပါနော်အဲအသေးလေးလိုက်လေးအားပေးပါအထည်ရပြိတ္တတွေရောနော်ကျွန်တော်မျိုးလေးចောင်းတဲ့ပြိတ္တတွေရောပြိတ္တပုံများလာတယ်ဗျာနော်ကျွန်တော်ပြိတ္တတွေရောနေရာတဲ့ကနေဟိုဆက်ကြည့်ရတာနော်တူရောပါမျိုးလေးရဲ့ပုတ်ချင်းတလုံးရောပေါက်သွားပြီနော်ဟုတ်မှန်လို့ပါလားအမကတော့အမတူတူအော်ဖြစ်သွားပြီတူအော်ပါနော်အော်တကယ်ပြန်ဆန်မှုတွေလည်းပြင်းထန်တယ်နော်တကယ်ကောင်းမွန်တဲ့ပွဲပွဲလို့မြင်မိပါတယ်နော် Very နှစ်ဖက်ကစားသမားတွေတကယ်ကောင်းမွန်တဲ့ကစားသမားတွေလည်းဗျအော်မတူတူအော်ပါမပြေတော့လို့လေပုချီတော့တလုံးတမတ်ရရနော်စင်ပြေတော့ကနေပြီးတော့စုတော်ဝင်3သိန်းချိမြင့်သွားပါတယ်ခင်ဗျာ3 2ပါနော်ဒါလည်းဒီဝင်းနေရပြီပဲဆိုရင်ဒေရီတော်နေလို့စုတော်ဝင်3သိန်းနဲ့နော် 3 2မတ်3 2ပါဒါပါလေမျိုးလေးစားပြီးတော့အရင်ပြကြဖဲတော့ပြန်မြင်းလေး2 3စားတဲ့ချိန်မှာနော် 2 3ပါစင်ရတယောက်တည်းကို blogging နှမျိုးခွဲထောင်လို့ရနော်ဘကင်ရောခရုံရောကောင်းပါဗျ Ready 2 3 2 3ပါအေးမရတော့ဗျာနော်ကောင်းပါလားဒီ3ပါတော့ blogging 3ခုတက်တယ်ဗျာနော် Ready3 3 over အဲအားကြီးရှင်ဆက်ပြီးတော့လေးကြည့်ပါဦးနော်အဲပလာဒါတော့ချောပွနေပါနော်နံပါတ်လေးပလာဒါဖြစ်ပါလေအမကတော့4 3 ပါဒီတော့ကတော့နောက်ဆုံးဘက်ကိုအတွေ့ရအတွေ့ရ4 3 4ပလာဒါ4ရောပြန်ထွက်လာမယ်နော်3 4ပါเนาะတကယ်တန်ဆန်မှုတွေပြင်းထန်တယ်တကယ်ဖြိတ်တောင်းတဲ့ပွဲစဉ်တွေပဲလို့မြင်မိပါတယ်เนาะ3 4ပါ3 4ပါ3 4 4ပါဘယ်လိုလဲတန်ဆန်လို့တရားရရเนาะ program
လာရှယ်လေးတဲလေး comment လေးရှင်းပြီးအားပေးလို့ရပါတော့ကျွန်တော်ရဲ့ပိုက်ချက်ချင်းနိုင်ရမယ်ဆိုရင်ဒီနေ့တပါးမှာအားပေးလို့ရပါတော့အားလုံးချင်းမြတ်တာပါခင်ဗျာရှင်းလေးကိုနိုင်ရမယ်ဆိုရင်ရှင်းလေးတော့နိုင်ရမယ်ဆိုဥင်းတပါး5000ပါရနော်ရှင်းလေးတကယ်ကောင်းပါလားဘယ်ညာမဲ့4-3ပါမရှိတော့ကဲလားအတွေ့အကြုံအားရစာပေပေါက်တယ်ဗျာနော်ဟုတ်ပါတော့ဖိုက်ပြီးတော့ဟုတ်ပါပြန်ကြည့်အားဒါအဲကိုမိုင်းတင်းတင်းရတော့ကျွန်တော်တိုင်ရောက်ခေါ်တာနော်ပြီးပါနော်လေးလေးရောက်ဟောတာလေး6កောင်ပါနော်ကျွန်တော်တို့အပြင်မှာ2កောင်ရှိပါသေးတယ်နော်အတွက်နဲ့ကိုကလာလေးရှိပါသေးတယ်ကဲကိုကလာလေးရတော့နော်ကွဲပြီးသွားတော့သူမပြန်နိုင်သေးဘူးကြနော်ဒီပြလက်နေပါတယ်နော်ဟုတ်ကဲ့ပါနော်ရှင်ပြီမအထစ်လို့ခေါ်တယ်ဟုတ်ပါတယ်နော်အထစ်ရတော့နံပါတ်3ပါပဲကြနော်စိန်လေးကဘကင်ရောခရောရတယ်ကြနော် Player ready fight 3ပါ fight 3မဖိုက်3ပါဘောမှန်တော့အတရတော့ပမာဏနဲ့လည်းတောက်ပြီးတော့ကျွန်တော်တို့တင်လာမှာတော့ချိန်လေးတက်ချင်းနဲ့သူအမတ်တမတ်ထိုက်ကြတော့ရေနော်ဒီပါ Lerry မကတော့3ပါပဲနော်လက်ရှိအချိန်ကြီးတော့ကျွန်တော်တို့လိတ်သုံးကောင်တင်ရတော့သုံးမှတ်အသားနဲ့တောင်းထားရတယ်ကြနော်တော့ဘောစလင်းထုတ်ကန်လာတာနော်စလင်းထုတ်တကယ်ကောင်းမွန်တဲ့ခလိုကန်ကြီးတစ်လုံးဖြစ်တယ်ဗျာနော် Ready ရှင်းရပါလားမလို့3 6ပါတော့ကောင်းပါလေလားနော်ဟုတ်ကဲ့啊把攤機攤機飛出來要過要哦要這麼了 Get ready 6要啪啪給你們你們沒有沒走啊出來好嘞來錄來超前那個了3 sit 吧呀喏來來來好給吧喏沒瞄到Ready 3 6 3 sit 吧那了3 sit 吧喏ဝေးပါလေနော်ဝေးပါရနော်ဟုတ်တယ်တကယ် National သမားနော်နှစ်တင်းတွေ့တာပဲနော်အပြီးတော့ကျွန်တော်တို့အတင်းရှိပါရနော်ကျွန်တော်ရဲ့အကာရဲ့ထွန်းဝင်ရဲ့နော်ဥပြောင်းရဲ့နော်ကျွန်တော်တို့ Ready နားမကျွန်တော် 3 3ပါကောင်းတယ်နော်မှန်လေးတင်ထားတယ်ဆောင်းချင OK ပါနော်ကိုပြောနေပြောလို့တော့မရသေးဘူးနော်ပြန်ပွဲတော့6မှတ်3 6ပါ3 6ပါနော်ကွာလေးကလက်ခွဲထောင်မှုပေါ်မှာရှင်းရတဲ့ဘကင်ကရိုအခုကိုတေချာတေတတ်ပါစားပြန်ရှင်းရတယ်3 3ပါအပိလေးဝါဒနာရှင်ပြောင်းချင်းဒီတိုင်းဒိတ်သုံးကောင်ရဲ့ပြိတ္တတွေရောနော်မျိုးလေးကြောင်းလိုက်မှန်လေးစီလင်းတို့ရဲ့ပြိတ္တတွေရောနော်အားလုံးကျေးဇူးအများကြီးတင်ပါတယ်ဗျာနော် Delivery 63 sit 3ပါ7 3ဖြစ်သွားပြီနော်7 3ပါကျေကိုကောင်းပါလေနော်တော့ပေါ်တယ်ဒီနေ့တော့အပေါ်ကနေပြန်သွားတဲ့ဖက်ကိုပြစ်လိုက်တယ်ပြေးရတယ်နော် Ready 7 3ပါနော်ဘောလုံးရေးအကင်းမာရောအဲ့3ဖြစ်သွားပြီနော်ကျေဝေးပေးပါဘောလုံးရေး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 ဘောလုံ
ตะบี้ไอ้บาเนาะเราก็ได้แล้วแกก้าวหมดเลยตะเต้ตะส่งเนี่ยกูဖြစ်ပါတယ်3 8 3 8ပါဟုတ်ပါဟုတ်ပါဆောင်ရချင်းไอ้3ပါတော့ชอบกูอ่ะกูโมดิเนาะมันไหนมาเลยดาตะมาเดียวอ่ะกูก้าวหมดเนี่ยไม่ดูจ้าบ่เนาะเรดี้กูอะที่กูอะไปมั้ยสนอะที่กูไปอะไปบา เออเคมราไม่เอาเลยเนี่ยเฮ้ยหอบมาป่ะแล้วโซเลบูเลยมาป่ะเอาเดี๋ยวโซเลบูเลบูเนี่ยเอาเลยเลบูเลบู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 เอ
တင်ထားတယ်ကြာတော့နိုင်3ပါနော်ကျောင်းတိုင်းဖက်ရမှာတော့အပြည့်ထွက်သွားပြန်နော်ပလာဒါမောနေအောင်မယ်ဟုတ်ကဲ့ပလာဒါတော့ broken car ဘောအတွက်ပါနော်ချိုးလုံးတွေပါကွင်းမချိမအောင်နော်ကွင်းကတပွဲမှတပွဲချိမှာဖြစ်ပါတယ်ကဲဘောအတွက်ပါ ready 9 3 mat 9 3ပါဟုတ်ပါဗျာလက်3ဖြစ်သွားပြီပဲเนาะကန်3ဖြစ်သွားပါပြီဟုတ်တယ်ကိုစောကြုံမင်းရေเนาะကိုပြောသလိုပါပဲเนาะကိုကြားရကစားသမားကိုအားပေးပါเนาะကစားသမားတရားနဲ့ကြောက်ကောင်းမွန်ရင်မကြောက်ပါဘူးเนาะကျွန်တော်တို့ဒီအမှတ်နဲ့ဒီအမှတ်ကိုအားထက်တော့နိုင်ကြောက်เสียရဝါသာရှင်တွေက10လေးချက်တိတိစုချပေးပါပါเนาะ10လေးချက်တိတိစုချပေးပါပါအားလုံးကျေးဇူးတင်ပါတယ်ဗျာနောက်ဘက်တော့ဘယ်နေလဲကျွန်တော်တို့ဒါမျိုးသူချမဲ့ဝါသာရှင်တွေတကယ်လို့အပ်ပါတယ်နော်ကစားသမားတွေအတွက်အဲကျောက်ဆရာဝါသာရှင်တူကလည်း quality တော့နိုင်ငံစုတော်ငွေ10လိမ့်ချက်ပါနော်ကျွန်တော်တို့တော့တယောက်ဂျမ်းမောက်မပေးသေးပါဘူးနော်နိုင်ငံသမားတွေတူဦးကို2သိန်းဟုတ်ပါပြန်ပါလားဟုတ်ကဲ့ပါအပေးပါမပေးသေးပါဘူးလားထားတဲ့တကယ်အကို Ready ဒီထားတဲ့နော်ဝါသာရှင်ကိုလည်းဒီထဲမှာကထားနိုင်ပါသေးတယ်နော်အဲ့ဒါမှာတော့ပါလာတော့ဘယ်နိုင်ငံကအဲ့ဒါမှာ3ဖြစ်သွားပြီနော်ဟုတ်ကဲ့လေတော့မှာညှို့ပွဲကတက်လာပြီပဲနော်တကယ်ကိုဟုတ်ကဲ့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်အဲ့ဒါပါနော်ကိုတိုက်တဲ့ကစားသမားကိုအားပေးပါကိုပြေးနော်ဟုတ်တယ်ဗျအခုပြောတာမှန်ပါနော်ဘယ်နဲ့ပါလဲတရားနဲ့တရားနော်ကောင်းမွန်ခြင်းမတူကြအောင်နော် 11 3 11 3ပါ11 3ပါ3 11မှာဟုတ်တယ်ကိုတက်လင်းဆိုရင်နော်ဘာပြောကစားသမားရရင်ဝမ်းတာပါနော်ကျွန်တော်တို့လည်းအဆင်ပြေပါရဲ့နော်3 11 3 11မှာဆောင်းချင်ဟုတ်ဟုတ်ရတော့ဗျာစကားပြောပြီဗျာနော်အားပေးနေတယ်တိတိပြောပြီဗျာဟုတ်ကဲ့ပါတော့ပြောလိုက်ပါဗျာနော် 11 3 11 3ပါဘာသာဘာသာဟေးဘာလို့လဲရက်ကြီးတော့မျက်ရှိဘူးနော်ကဲဆဲပေါ်ပြီဗျာလက်ပါလာပြီတော့လက်ခီတယ်ဆိုပြီးတော့ဆဲခေါ်လာတာဟုတ်ပါလေဗျာတော့ပါဟုတ်ဟုတ်မလို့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 ဘူးလို့လို့ရကိုတက်တယ်တော့ကတခါနဲ့နှလုံးလောက်လဲရဘယ်လိုဓာတ်ရရဲ့ဟေးစူးတော့ဘာလဲနောက်ကနေကာရာရည်ရဲ့ဟယ်လိုမကြော်ပါဘူးခင်ဗျာလိတ်တော့အောင်ချဲလက်တစ်ချိန်ဖြစ်ပါတယ်ကဲလိတ်တော့အောင်ချဲလက်တစ်ချိန်ဆုံးဆုံးသွားကြပြီနော်လိတ်နံပါတ်လေးကကျွန်တော်နံပါတ်3 8 ဖြစ်ပါတယ်နော်ကျွန်တော်နံပါတ်4ကတော့ပလာဒါနံပါတ်22တက်စင်ကျွန်တော်နံပါတ်9ကျွန်တော်ချိန်လေးဖြစ်ပါတယ်နော် 11 ဟိုဘက်မှာတော့ကျွန်တော်မျိုးလေးကြောက်တိုင်းမှန်လေးနဲ့ရှစ်လင်းထုတ်ဖြစ်ပါပြန်နော်ဒီလိုမျိုးပြောမြင်တယ်ဝေးတယ်ဝေးတယ်ဘုရားကျောင်းတော့ဝေးတယ်ကျောင်းတော့
ဒီမှာပဲကျွန်တော်တို့လေတုံးအောင်တင်ရတော့ပထမပွဲငယ်ကိုတော့အနံ့ရရှိတာတော့ဖြစ်ပါတယ်။အဲဒုတိယပွဲငယ်မှာလည်းဘယ်အမှတ်တွေနဲ့ဘသူကအနံ့ရရှိပြီးတော့လူတွေဖြစ်မလဲဆိုတော့အထည်ရပြိတ္တတွေရောကျွန်တော်မျိုးလေးကြောင်းတိုင်းမှန်လေးစီလင်းထွေးရပြိတ္တတွေရောဆက်လက်အားပေးကြအောင်ကဲနော်။ဟုတ်ကဲ့ပါအမြတ်။အဲတဲလေးပေးရလူတွေတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်နော်။ ကျွန်တော်လည်းဆက်လက်ပြီးတော့အားပေးရမယ်ကတော့တကယ်ကိုကြည့်လို့ကောင်းတဲ့ပွဲကတွေ့ပါလားတကယ်ကိုထိုင်ဆောက်ပြီးတော့ကြည့်နေရတယ်တကယ်မန္တလေးကဝါနာရှင်နေရတော့တကယ်အထင်းနဲ့ကျွန်တော်ကိုပိုင်နေတဲ့ဖြောက်ဒီနေ့နေပါလို့
မင်းတို့ကလည်းငញည်ရုံမနေဘူးလိုက်လည်းမလွေဘူးဟုတ်ပါရဲ့တော့ဆက်လာပဲ၄င်းမှတ်ပါတယ်နော်တကယ်ကိုကျွန်တော်တို့ဒီပွဲမှာအတက်တို့ရှုံးဒီဖြစ်စေနိုင်ဒီဖြစ်စေကြောက်ဆက်ဘောဒီယာတွေကျွန်တော်အားတက်သိမ်းစုချထားပါတယ်ခင်ဗျာနော်အဲဟိုဘက်ချမ်းမှာတော့တောင်ဦးဆရာလေးလိုက်ရှိပါတော့ကြည့်ပါနော်ကိုနေနေဝင်ရအောင်နော်ကျွန်တော်တို့ကတော့လိုက်သမားကြီးဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာပဲလှည့်မှာပါအဲ့လိုဘက်ပြောင်းပြီးလိုက်မယ်လှည့်မှာအောင်နော်ပါပြီးတော့လိုက်ပြောင်းပြီးလှည့်တာကျွန်တော်ဆရာပွဲပဲရှိတယ်နော်အေးလိုလေးကြောင်းလိုက်မှန်လေးစင်းတို့လည်းဆက်လက်အားပေးကြအောင်ကြာနော်ဆဲမှာသွားကြည့်ရမလို့ Ready Let ဒီပြပွဲနဲ့ပြန်ဆက်ယူရနော် quarter service ထိုးပါပြီကဲအားဖြင့်ဆားပေးတစ်လုံးပေါက်ပြီနော်ဝမ်းလက်ပါအဲလေတော့တမန်ဆက်နေပြီးတော့ရရှိသွားပြီနော်အမကတော့ဝမ်းလက်ပါ Ready အမကတော့ဝမ်းလက်ပါ What လက်အဲနောက်ဘိုးရနေပြီကိုကိုမဲကိုစုဝင်စုလက်ပါနော်ဒေါ်လာ1000ကဘူးဘာထောင်းနေတော့တော့ရတော့နော်ရတိကဲဘာကတော့နာတော့တမန်ထိုက်ရသွားပြန်ပြန်နော်ဟုတ်ကဲ့ပါကိုနေလေးတောင်းလိုက်ကန်တာကြည့်ရအောင်နော် 2 လက်မှတ်2လက်ပါပါပါတယ်နော်ကဲမှတ်3လက်ပါနော်ဒူလေးနဲ့နေရာချင်းလာဒူလေးနဲ့မင်းနဲ့နေရာချင်းနေရာချင်းသူ့တန်ပေါက်တယ်တည်အောင်နေအောင်မှာလေကဲအဲ့ဒါချင်းမလားဒီလိုနီးနိုင်ငံချင်းရတယ်ဆိုပို့ဆိုးမှာပို့လို့ကြည့်လေ3 လက်ဘောခေါင်းနဲ့ဘောခေါင်းကခုယူဘောတော့ဘယ်လိုလဲတော့ပါလေမန်လေးကျောင်းတိုင်းကောင်းပါလေဆောင်ချင်းအော်မန်တော့ကျောင်းတိုင်းကန်ချင်းရတော့တကယ်တေတက်လှပါလေဗျာနော်ကဲမှန်တော့မှန်3ပါဘာတွေကတော့ချိုးတော့တုံးလို့ကာထားပြီးတော့အကျောင်းထဲဆယ်နေရာကိုတွေ့ရတယ်ကွာနော် Level 3 Level 3ပါနော်ကဲအထင်နော်အကျေကိုကောင်းမှလုံးရတယ်ကွာနော်ကောင်းမှရောချိန်လေးအမကတော့3 Level ကအဲ့ဒီရဲ့ broken ဘယ်ညာဖွင့်တင်မှုပုံမှာလဲရှိန်လေးကနေတတရရလိုက်ကန်ထားတာတွေ့ရတယ်ကွာနော် 3 လောက်မြေကတော့ 3 လက်ပါ 1 4လက်ပါနော်ကျွန်တော်တို့ကြောင်းလိုက်ကန်ကျတော့ပိုက်မချုပ်ဘူးကွာနော်လဲညောင်းနေရလဲတွေ့ရတယ်ကွာနော် 4 လက်ပါ 4 လက်ကိုလောက်လေအဲ့ဒါတော့မန်လေးကညာဘက်ဆိုရင်သိမြင်အောင်လုပ်နေတယ်ကွာနော် Ready 4 လောက်လက်ဖို့ပါနော်ဟုတ်ပါရဲ့နော်ရှင်းလေးတကယ်ကောင်းမွန်ဟုတ်တယ်တက်ဆက်ပါရဲ့နော်အတန်တိုးတယ်ကျွန်တော်မိုက်တန်ကြားနေရတာပါနော်ကျွန်တော်အတန်ဒါအကုန်ပါပဲဗျာနော်လိုက်ပြီးတော့ကြားနေရတွေ့ရတယ်အထေရလက်ကစားရဲ့ပေါ့မှာလို့လေးစားတဲ့တလုံးပေါက်ပါနော် 1-4 ပါ80လမ်းမှာတွေ့ပါရဲ့နော် 1-4 ပါBerry. ဘလူးဝဲဟောရပါလူဝဲလည်းပွဲလည်းပွဲတကယ်ကိုကြီးလို့ကောင်းတဲ့ပွဲကောင်းတဲ့ပွဲပါပဲနော်ဟုတ်ပါဟုတ်ပါဦးကွာတာဖိုင်နေမှာနော်ရှုံးတော့ပြိုင်မစွာလေမကတော့2-4ပါမကတော့2-4ပါကောင်းပါလေမကတော့3-4ပါနော်မျိုးလေးတော့သုံးလုံးစလိုက်ပေါက်သွားပြီနော်အမ3-4ပါနော်3-4ပါအားလိုက်အားပေးနေတယ်ဟုတ်ကဲ့ကျေးဇူးတင်ပါနော်ကျေးဇူးတရားရှင်များကိုကျေးဇူးတင်ပါနော် 3-4 0-0ပြင်မင်္ဂလာပါနော် 3-4 ပါကျွန်တော်လည်းမဗနယောက်ကြည့်နေတယ်ဆိုတော့ကျွန်တော်မမြင်ရတော့ပါအားဖြင့်အော်ရိုးလေးစားပြတော့နောက်ထပ်တစ်လုံးထပ်ပေါက်တယ်ကနော်၄လုံးတို့တော့၄လုံးပေါက်သွားပါရဲ့နော်နောက်ထပ်တစ်လုံးနောက်ကတော့4-0ဖြစ်သွားပြန်နော်
်ဟုတ်ကဲ့ပါကိုနေဒါဒုတိယပွဲတယ်မှာနော်ကျွန်တော် like ကိုမချပဲနဲ့တော့ရှောက်ပြစ်နေတယ်နော်တယ်မီဒီဖိုင်နဲ့မနှက်ပြန်ပါပါနော်ဆိုဟုတ်အောင်အားပေးလို့ရပါတယ်နော်ဆယ်ဆိုရင်ရိုင်းပြန်ရင်မပါဘူးသူရောအားပါအားပါလာပြီအားပါအားပါရှော့တော့ဒီဆာဗစ်ချိန်ဖိုးဆာဗစ်ချိန်မောဘာလို့လဲဆာဗစ်ချိန်အဲဆယ်တော့ဘာလို့လဲဆယ်တော့ဆယ်နေရလို့ရရှိလို့ပါတယ်နော်ဘယ်လိုလဲဖြစ်မလဲဆိုတော့ဆက်လက်ပြီးတော့အားပေးကြောက်ရအောင်အမှန်လေးအဲ့တော့ဘာလို့လဲခေါ်တယ်ကဲအဲ့ဒါစာပြေဖုံးကြ Dearly Four, oh, seventeen. Four, ready? Four, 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 ဆာဗစ်ချိန်မှာ4 all ပါပါရနော်4 all ပါဘာတွေကခလိုပကင်ပွဲချင်းပေါ်မှာရှင်းလေးရတယ်တေသက်လာပါကကန်ထားရပြန်နော်အမကတော့4 all ပါဒါမန်လေးပရိသတ်တွေရတော့နော်တဖွဲဖွဲပါတယ်နော်ကျွန်တော်တို့တေသက်ထားနေတာပါဒါဒီဖွဲရောက်ချင်းဝန္ဒနာပါတယ်ညီကိုတွေနော်အားလုံးတနေရာထဲမှာစုဝင်ရောက်ရှိနေတာဖြစ်ပါတယ်ကွင်းရဲ့ဆာဗစ်ချိန်ပါတယ်ဖြစ်ဖန်ပြီဆာဗစ်ချိန်ပါတယ်ကန်တော့အေးနေတော့တယ်အစင်ပြဲနေအားပြရအောင်ကျွန်တော်တို့မြန်မာပြည်မန္တလေးဥပဒေဖျားဝင်းနေရနေဖြစ်နေနေပါလေဟုတ်ကဲ့ပါလက်ကြီးအားပေးနေဟုတ်ကဲ့ပါနော်ဟိုးမြန်မာကမျိုးလေးစာမေးတစ်လုံးပေါက်ပြီးတော့5 4ဖြစ်သွားတယ်နော်ဟုတ်ကဲ့ပါဒီလိုကောင်းပါလေဒါကွယ်ဒီလိုပုံကွယ်တစ်ပွဲမှာပါတယ်ရေပဲနော်စနေနေလားเดี๋ยวนี้ก็ทีมไปสุดยอดนี่อ่ะพี่เลยโทรนะแม่ขอโทร4 4แม่ก็รอ5 4 5 4ก็มาเด้รอบนี้เดชาพั้นไม่ได้เหรอเชิญเลย17 4 5 4 5 5เนาะก็ไปชื่อก่อนนะเอ้ยโบลูป่วยเรามาดิเราก้าวเนี่ยมาก้าวมั้ยเนาะโบลูป่วยแท้ก้าวเนี่ยป่วยเนี่ยตัวเองป่ะเนาะ Ready อ่าโบลูป่วยโหยောက်ชื่อโหด้วย4ซิมี่ไฟเนี่ยตะลันโหด้วยเนาะเราควอเตอร์ไฟเนี่ยขึ้นมายงกันเนี่ยဖြစ်ပါတယ်จองได้ก้าวมาเลยจ้า5 4มากระโด5 4ป่ะอันนี้ก็ต้องซีกันไปแล้วเดตแล้วก็เลยก้องเลยนะเลเวล5 4 5 4ป่ะมากระโด5 4ป่ะก้องมาเลยตัวนี้ก้องเลยนะไปเลยจริงๆก้องไปเนาะอธิยาจริงๆเนี่ยเราစိန်လေးရဲ့ကျွန်တော်တို့ဗက်ချင်းနဲ့တူတော့เนาะစာပစ်ပြန်ရထားတယ်ဗျာเนาะဟုတ်ပါလားစိန်လေးရဲ့ကျွန်တော်တို့ကြိုင်သွားတာကိုကိုတည်းခွင့်ပြရပြီးတော့ဟုတ်ကဲ့ပါကိုကိုဟေးเนาะရှယ်အသေးလေးပါတော့ဒီနေ့တင်ရเนาะတကယ်တိုင်ဆိုင်မှုလည်းပြင်နေတယ်တကယ်ကောင်းမှုနဲ့အသင်းတင်တွဲဆုံနေမှုပါရောပွဲရောဆိုင်နေပါဟုတ်ပါလားကောင်းပါလေပါမျိုးလေးไปโคว่าเนาะจองเนี่ยไม่แก่แล้วเนี่ยขาวเนี่ยตะตาอย่าเลยไก่ฉ่าละเนาะไม่ได้แล้วแล้วดูดิก้อนเนี่ยเนาะได้ป่ะไม่อยากก้อนดูเนาะไม่รู้ไปโคว่าเนาะไปโคว่าเนาะเฮ้ยโนเลซาเมียเราอาร์ทีโอตะลงปอกแล้วเนาะมากระโดดสิโคว่าဒီနေ့တော့တော့တက်ခဲ့မယ်ဆိုရင်ကျူတော်ဝင်စက်ပွားကိုရဲကတသိန်းချိမြင့်ထားပါတယ်ခင်ဗျာ။ကဲ ready ကျူရဲနေကကျူတော်ဝင်တသိန်းချိမြင့်ထားရပါတော့။အပြည့်နဲ့ရင်ရင်မှတ်စစ်ဖို့ပါနော်။ဟယ်လိုဘယ်တော့ရအောင်ပါ။ဆက်ကဲဆက်ကဲဒါလည်းရှိလိုက်ပါ။เอาไหนอ่ะเอาๆๆโอเคครับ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 
တိကိုအတိကိုမခန့်တာတယောက်တယောက်ခန့်နေရတယ်။တို့သူတို့ပေါက်တယ်ကလေရီ6 4မကတော့6 4ပါ ဟိုးနေငယ်ဝေးပါလေကနော်4 6ပါလေမင်းလုံးအဝေးနေပါလေဟုတ်ကဲ့ကျေးဇူးတင်ပါနော်4 6 6ရိုင်းမရေမပေါ့ဘူးဆိုရင်တဲ့လိုအပေးလို့ရပါဗျာနော်ကောင်းပါလေမျိုးလေးပေါ်ရေးစာမျိုးဒီကလာပါတော့ဖန်လာပြီးတော့ကျောင်းလိုက်ကောင်းတယ်ကျောင်းလေးတင်ဆက်ရတယ်ဖန်လေးတင်ဆက်ရတယ်မျိုးလေးဘလော့ကင်ကိုဖွင့်လာတာဗျာမျိုးလေးမျိုးလေးကျောင်းလိုက်နိုင်တဲ့မန်လေးကမြောက်ကနေပို့စောတာပြည့်တယ်ဘာလို့လဲSix, four. Now, six, four, man. No. Done. Way, man, no. Seven, check. Get ready. Four, six.ကိုပါတော့စစ်တက်ခဲ့ရင်ဗန်လေးကကိုကဲမှာစုတော်ဝင်တသိန်းချင်းပြတာပါခင်ဗျာ။ဟုတ်တယ်တက်ပြန်ပြီးတော့ကိုပိုင်တော့စစ်တက်ခဲ့ပဲဆိုရင်မြောက်ပြင်ကကိုစောကလည်းစုတော်ဝင်တသိန်းချင်းပြတာပါခင်ဗျာ။ Clear ready ရောစုတော်ဝင်ရဲ့အဲဒါကိုပြောရမှာလည်းမဟုတ်ပါဘူး။တော့ပွဲတော့ Ready ဘာဒီလိုနိုင်ရချင်းမကတော့5 6ပါ5 6ပါကောင်းပါလေเนาะကျောင်းတိုင်းကကိုရင်တော့6ကတော့ကောင်းပါလေ6 5 3ချိန်ပါเนาะ6 5ပါကျောင်းတိုင်းတော့ပေါပေါနဲ့နဲ့နဲ့ပဲကန်ထားတယ်ကနော်တကယ်ကောင်းမွန်တဲ့ပွဲစဉ်တစ်ပွဲလို့မြင်မိပါတယ်ကနော် Clear ready6 5ပါဟုတ်ပါလားပရိသတ်ကတော့ဒီပွဲကို3ဘွဲအစင်းကိုကြည့်ကြည့်ကြရတယ်ဟုတ်ရမှန်လေးရတော့ညာရင်းပတ်ကြတော့သူကဟိုနေမျက်မှန်တက်တက်လို့ပြောတာညာရင်းပတ်ကြအမြင်နဲ့ဝင်ပါတယ်နော်6 5ပါဟောင်းနေကိုထဲတေချာဖမ်းမိရတယ်အိုးဘယ်လိုလူကြီးကိုမကတော့7 5ဖြစ်သွားပြီနော်ကျွန်တော်စိတ်လေးကိုကြာရမှာတော့လေကောင်းအောင်လိန်သုံးအောင်သိတာနိုင်ခဲ့ပဲဆိုလို့ရှိရင်ကိုကြီးဖိုင်းကိုရောက်နေတဲ့ကိုကြီးကတသိန်းဗန်လဲကွီးမျိုးကွင်းပိုင်ရှင်ကတသိန်းချိမြင့်ထားပါတယ်ခင်ဗျာကဲကောင်းပါတယ်နော်လေရီကိုကြီးကတသိန်းဗန်လဲကွင်းပိုင်တသိန်းချိတော့ဝေးချိမြင့်ထားတယ်ဗျာလိန်သုံးအောင်သိတာနိုင်ခဲ့ပဲဆိုရင်ဝေးပါတယ်နော်မကတော့ဖိုင်းဆက်ရမော7ပါဒီကိုချိလို့တော့ပွဲပဲဗျာနော်ဟုတ်ကဲ့ပါကနော်ဒီကဒုတိယပွဲပါဗျာနော်ဟုတ်သူဟုတ်သူကလာ7 5 7မောရပြီလိုက်ရ7မောနော်ဆီလင်းတို့ကဲမလို့ပိုက်မကျော်ဗျာနော်ဘုန်းဆက်လာတာပါခုနကကျွန်တော်ပွားရွတော့တာခင်ဗျာနော်ခိုင်ကဘုန်းဖြစ်တဲ့အတွက်ကိုပိုင်တဲ့ကိုချိပစ်ထားတာပါလေခင်ဗျာဟုတ်ကဲ့ပါ6 7မောမကတော့6 7မောဟုတ်လေကြောက်လိုက်ပါဘာကြောက်လိုက်ပါဟုတ်ပါဘာမကတော့7 7ပါလေနော်တကယ်နော်ဆိုတော့ပန်းလာတဲ့ကြောင်းလိုက်ကတော့လိုက်ကန်ထားတယ်ကနော်ကဲလို့ဖြစ်လာတယ်ကနော်အသေးတန်ကဲတယ်ဆင်းလို့နောက်နေပြီးတော့ကဲမှာပွဲတော့ကျွန်တော်တို့လိတ်သုံးပေါင်းအသိဉာဏ်ရရှိရတာဖြစ်ပါတယ်ပါတယ်ပါတယ်ဒီနေ့ပါကြောင်းနေပြီကန်းပါလားဆောက်ရောက်ရဲ့ပါနေပါဘယ်လိုလဲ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 7 6 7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 
ကျဲရတယ်ကတော့ဒါပေးနေတယ်တော့ဒီပုတ်တွေပါလဲပုတ်တွေပါလဲပုံနေတယ်နော်အဲ့တော့ခဏလေးပါမြန်တော့အေဘလီတော့နည်းနည်းလေးစုပ်ပြီးပါဦးလားဘောကင်မရာမှာကောင်းမလွတ်လို့ပါလားနော်အဲ့ဒီအေဘလီတော့နည်းနည်းဆွဲပြီးပါတော့နောက်လေးနည်းနည်းလေးပါမြန်တော့ဟိုကောင်းလေးတွေကလိုင်းစည်းပုံမှာကြာလားအဲ့ဒါကျွန်တော်ထိုင်ဖို့အတွက်ခုံချပေးထားတယ်ဗျာနော်အဲ့ကျွန်တော်ချဲလက်တော့ရတာဒုက္ခရောက်မှာကောင်းနေရလ
7 7 ပါဗျ။အိုးလူရဲမခေါ်နဲ့။ချဲ။ဟောလူရဲ။ချဲလည်းမခေါ်ဘူးလို့ပြောတာနောက်တော့။ချဲလည်းမခေါ်ဘူးလို့ပြောတာတဲ့။အဲ့ဒါလည်းစိုးလို့လာပါ။ Lemonie Six seven မှာတကယ်ကိုတဲ့ချုပ်ပြောင်းထိုးပြန်ပြီဗျာနော်။မကတော့7 7ပါဗျာနော် 7 7ပါတော့ခြံလာတော့အဲ့ခြံလာရတာလေ clear ready 7 6 7 7ပါတော့မန်လေးရဲ့ချုပ်စာပေးပြောင်းထိုးထားရဗျာနော်ကောင်းပါလေတော်တော်များဖန်လာပြီတော်တော်များလေးတင်ပြရဗျာ7 6မကတော့ဟုတ်ကဲ့ဒီကြီးရောခံလာပြီမတော့ကွဲတယ်ကျွန်တော်ကွဲလာ clear ready 6 7မကတော့6 7မှာ7မှာအတိစားပြတော့ရိုးလေးရဲ့ဘယ်လိုင်းမှာတလုံးပေါက်သွားတယ်နော်ပြပါဗျာရိုးလေးရဲ့ဘယ်လိုင်းမှာတလုံးပေါက်သွားတယ်အဲကဒါသမားတွေနော်အပေးပါနော်အနာချင်းတွေအားလုံးချစ်လို့များတင်ပါတယ်နော်အမတ်တို့မှာကတော့လေးလေးကိုရောက်ရှိလာမယ်ပြီနော် 7 7 over ဟုတ်လားလောလာဟေးအဲ့ဒါလို့အဲ့ဒါကောင်းပါကောင်းပါ1 2 3 4မှာကတော့8 7ဖြစ်သွားပြီနော်ကြောင်းတော့ရော block တဲ့မှာတော့ block ဝင်သွားတယ်ပြန်နော်ဟောင်းလာလား87ပါเนาะ87ပါเนาะအဲ့လိုက်တဲ့တဲ့ comment တွေရေးပေးတဲ့ဝန္ဒနာရှင်တယောက်ချင်းတိုင်းကျေးဇူးတင်ပါတယ်เนาะ Yeah ready 87 ပါเนาะ97ပါเนาะ97 ပါ97ပါเนาะတိုင်းအောင်ကျွန်တော်တို့ကိုပိုင်တင်းတင်းရတော့ခေါ်လာတာဖြစ်ပါတယ်97ပါအဲမဆဲကြပါနဲ့เนาะတယောက်တွေတယောက်ကိုဖို့ပြေရောတောင်းပါမယ်เนาะအပေးရပါကိုချိုက်တဲ့ကစားသမားကိုเนาะတောင်းတဲ့မျိုးလေးမှန်လေးရှင်လင်းတို့လည်းအပေးတယ်လို့ကျွန်တော်တို့လိတ်သုံးအောင်တင်းရတော့အထစ်ရှင်လေးတန်းနေတော့ပလာတော့လည်းအပေးကြပါတယ်เนาะဘာပွဲကမှာဘယ်လိုပြရတယ်မလားမဟုတ်လေပြန်ခိုင်းတာအရင်ပြွင့်မလို့ရတညာအောင်လို့ပြရတယ်မလားမနေ့က97မှာနော်ဟာနည်းနည်းကျင်းပါတတ်တယ်တိတ်နာရောက်တာလေအညာနာတိတ်နာရောက်တာလေဒီဒီလေးဘာမှplay ready အပြာတင်းရစားပစ်ထိုးတဲ့ကိုကလည်းရွေးစင်မှာရွေးတင်ပါလေသူမရွေးပါဘူးဗျနော်ကျွန်တော်လည်းမကောင်းလို့ပါနော်ဟိုဘက်ကတော့ ready 97မကတော့97ပါဗျနော်ဟုတ်တယ်မှန်လေးကနေကင်းမဲ့လောက်ပဲဗျနော်ညာဘက်ကမသိမ့်မမြင်အောင်ဗျဟုတ်ကောင်းပါနော်အဲခေါင်းတိုက်တာကြော်တယ်ဆိုပြီးတော့ challenge ခေါ်တာရယ်နော်ဒိတ်သုံးပေါင်းတင်ရတော့ခေါင်းတိုက်လို့ကြော်တယ်ဆိုပြီးတော့ challenge ခေါ်တာလည်းတွေ့ရတယ်နည်းနည်းတော့ကျွန်တော်နည်းနည်းမာနေပြီchallenge ခေါ်လာပါရယ်နော်ကျွန်တော်တော့တစ်ခါမှမခေါ်ပါသေးဘူးဗျာနော်ကျွန်တော်ဘယ်အောင်လဲမခေါ်ပါဘူးခေါ်လာပါရယ်နော်ဟုတ်ကဲ့ပါကိုကြီးမင်းဆိုရယ်နော်ဒါ तू မသိလို့ပြောတာရှိမှာပါနော်အဟိုဘက်ကတော့၄ယောက်လုံးကမြန်မာလက်ရေးစင်တွေပါပဲနော်
Ready?
နှစ်ကတော့ဟုတ်ဆဲပဲမှာပါဟုတ်ဆဲပဲပါဗျာလက်ဒီလာလက်ဒီလာပေါ့လေလေပိုက်ပေါ့လေပိုက်ပေါ့လေအဲ့ဒါကိုကျေးဇူးရတာအဲ့ဒီလိုပါဘာလို့ကျေးဇူးရတာလဲကိုလက်ကိုထိတာလက်မနာလက်မနာ broken home channel ခေါ်လာတယ်တစ်ကြိမ်ပြည့်တော့လို့လက်မနာပြောတာရတယ် broken home လို့ရပြီပုံပါလက်နဲ့လားဒါကျွန်တော်တို့အကာတို့ခတ်မယ်ဆိုရင်တော့ကျွန်တော်တို့နော်တမက်မရမှာပေါ့ဗောနော်ဟုတ်ပါတယ်ကပြောရမှာပေါ့နော်ကျွန်တော်တို့တင်ရမှာအဲဒီဝဲပြီးတော့အားလုံးစောင့်မျှော်နေတဲ့ပွဲစဉ်တွေရှိပါသေးတယ်နော်ဒီဟာတောက်ပြိုင်ပွဲဖြစ်ပါတယ်ကျွန်တော်ဒီနေ့တော့အချိန်နောက်ကြတယ်ဗျာနော်ကျွန်တော်မသွားနိုင်ပါဘူးဟုတ်တယ်ဘာကြည့်လဲအောက်နေပြီတောက်ချင်လို့ဘာသာကြိုက်တော့ဟာဘာသာကြိုက်ရိုက်ရတယ်မဟုတ်ပါဘူးကျွန်တော်လည်းကျွန်တော်ပြောပါတော့ဆင်းလင်းတော့လက်ချပါရခင်ဗျာဟုတ်ကဲ့ပါလက်ချပါရနော်ကောင်းပါတယ်လက်ချပါရဟုတ်တယ်ကိုရေနော်ပုရိသူတွေသားအားလုံးအားလုံးမပြည့်စုံအောင်နော်အမားရှိတယ်နော်နားလေခွန့်လို့ပေးကြပါနော်ပြည့်ရတဲ့ဓမ္မတော့ပျောက်သွားတော့ဗျာနော်ဒါပေမဲ့ပေါက်ပါဘာလို့ပြစ်ပေါက်လဲ7တွေ့ပါ7ဟုတ်ပါဗျာနော်အမကတော့7ပြခုံးနဲ့ဟုတ်တယ်အဲ့တော့တမက်မရအောင်နော်7ဟုတ်တယ်ကိုဟိမိသူတွေနော်ကျွန်တော်ပွဲကစနေတာကြာပါပြီနော်ခွန်လာပိုင်းနဲ့ပါအကိုမသိလို့ဖြစ်မှာနော်ဘဝကွဲရပေါ်ပါလေဟုတ်ဖြစ်ဟဲ့ရစ်ဆက်နေလို့ရှိတယ်ဘဝလည်းပေါ်လာအောင်နေတယ်အဲ့ဒါဒီဝါနေပါချက်ဟုတ်ပါဗျာဟုတ်တယ်ဗျာကိုမင်းတုံးရောက်ကလာနည်းနည်းဘလော့ကင်းရမယ်ကျွန်တော်ရောက်ကကင်မရာနိုင်လေးကိုကျွန်တော်တအားလုပ်နေတယ်ဗျာနော်ကျွန်တော်ရောက်ကကင်မရာနိုင်တာညီလေးတွေခေါ်တယ်ကောင်းတော့တက်လောက်ပါပါနော်အိမ်ကတော့ချိန်လေးဟုတ်တယ်ဆဲမှာညိုလေးတင်ထားတယ်ဗျာနော်ကြောင်းတိုက်ကန်ပြီအထင်အိုးမိသားတယ်ဗျာနော်ဟိုအထင်ဆိုအဲ့ဒါပဲဗျာနော်တကယ်ကိုချင်းဆယ်နေမှာတကယ်ကိုပေါင်းနေတယ်တိတ်တော့တာမကတော့ .7 ဆိုတဲ့အနေထားတစ်ခုတော့ရောက်ရှိပါတယ်နော်ဟုတ်ကဲ့ပါနော်ရှင်လေးအောက်ပေးပါနော်ဒိုင်းစူပိုသားလေးပါနော်လေရီမက်စကွာ47 ပါနော်7ပါမကတော့7 point ပါနော် 7 point ပါဟုတ်တယ်အားဒီဆိုအဲ့ဒါပဲကနော်ရှင်းလုံး7တော့7ခါဒေရီကျူပန်းနဲ့လုံးလိုက်ပါ7 407.40 ပါ 7 point ပါဗျာ ဟေး ဟိုစာပေတလုံးပေါက်လာကြနော်တောင်းလိုက်စာပေတော့အမှတ်ကတော့8 point ပါ 8 point ပါ 8 point ပါ 8 point စာပေချိန်ပါလားနော်ကျွန်တော်တို့ဗနာမှာဆိုရင်